တိမာလာမှာစတင်ခဲ့တဲ့တနည်းလောက်ခလာစာအနည်းဆုံးချက်3600သတ်မှတ်ပြီးနောက်မှာလိုင်းတရာအထည်ချုပ်ဆက်ယုံတချို့ကအထည်ချုပ်အလုပ်သမားတွေမှာအရင်အပိုဆောင်ရရှိခဲ့တဲ့ခန်းစားခွင့်တွေမရရှိတော့တာကြောင့်အရင်လစာထည့်ကျော်နေသွားတယ်လို့အထည်ချုပ်အလုပ်သမားတချို့ကပြောပါတယ်။ဇန်နဝါရီလ28ရက်နေ့မှာရန်ကုန်မြို့လိုင်းတရာမြို့နယ်မှာခုံကောင်စီရဲ့ဆုံးဖြတ်ချက်တွေမဖန်ကန်မှုအပေါ်ရန်ကုန်တိုင်းကုံထုံနဲ့ဆက်မှုလက်မှုအလုပ်သမားအဖွဲ့အစည်းကနေသတင်းစာရှင်းလင်းပွဲပြုလုပ်ပြီးအလုပ်သမားတွေကပြောကြားခဲ့ပါတယ်။အထည်ချုပ်ဆက်ယုံတွေမှာအရင်ကလိုင်းလီဒါတယောက်ကိုလစာကြက်တသိန်းခွဲလောက်နဲ့ဖယ်ရီက OTJ မုတ်ဖူးကျွမ်းကျင်စုကြီးနဲ့လုံသက်နှစ်ကြီးတွေပါပေါင်းထည့်မယ်ဆိုပါက2သိန်းနီးပါးအထိရရှိခဲ့ပါတယ်။အခုအခါတနည်းလောက်ခန့်လစာကြက်3600သတ်မှတ်ပြီးတဲ့နောက်မှာအဲ့ဒီခန်းစားခွင့်တွေကိုအလုပ်သမားတွေမရရှိတော့တဲ့အတွက်လိုင်းလီဒါတယောက်ကိုကျက်တသိန်း8000လောက်သာရရှိရလို့ထိတ်တဲမြန်မာအထည်ချုပ်ဆက်ယုံကလိုင်းလီဒါတူလဲဖြစ်ပြီးအဲ့ဒီဆက်ယုံရဲ့အလုပ်သမားကိုယ်စားလှယ်ဥက္ကဋ္ဌမတ်သစင်အောင်ကအခုလိုပြောပါတယ်။ဒီတော့ကကျမအဲ့ထိတ်တဲမြန်မာကတော့လိုင်းလီဒါနော်။လိုင်းလီဒါဖြစ်တော့လီဒါအရင်တော့လာစားတသိန်းခွဲတသိန်း6000အလောက်ရတယ်။အခုလိုင်းလီဒါရဲ့လာစား3800ပဲရတယ်။တသိန်းနဲ့8000ပဲရတော့ဗောနော်3600နဲ့တော့မြောက်ပြီလား။ဒီလုံးကဘယ်လောက်ရှိလဲ။လုံးကက4နှစ်ကျော်ပါပြီ။ဟုတ်ကဲ့။အဲ့လိုပဲကျမတွေမကဘူးစက်ရုံမှရှိရပေါ့နော်စက်ရုံမှရှိရလိုင်းချင်းအော်တွေစူပါပိုက်တာတွေပါစအကုန်လုံးရောအရင်တော့ကစူပါပိုက်တာအော်စူပါတယောက်ဆိုရင်တော့က3သိန်းခွဲရတယ်အဲ့ဒါအခုစူပါပိုက်တာကိုကြာတော့သူကဟောဘက်ပြေးတော့3သိန်း1000ကျော်ပဲရတော့တယ်သူရလာစားရင်တော့ကလိုင်းချင်းစူပါရိုးရိုးစူပါတယောက်ရှိရပေါ့နော်ဒါကတော့ဒါအော်စူပါအော်စူပါ3သိန်းခွဲရတယ်လို့အခု3သိန်း1000ကျော်ပဲရတော့တယ်အထည်ချုပ်စက်ရုံအလုပ်သမားတွေရဲ့အရင်အပိုဆောင်ရရှိခဲ့ခြင်းကရရှိခဲ့တဲ့လစာနဲ့အ ਨੇ ဆုံးလောက်ခလစာတက်မှတ်ပြီးနောက်မှာရရှိခဲ့တဲ့လစာကွာဟသွားတာနဲ့ပတ်သက်ပြီးအလုတမားတွေရဲ့ပြဿနာကိုခုံတမာရီနဲ့ခုံကောင်စီတို့ကိုတင်တဲ့အခါမှာလေခုံတမာရီနဲ့ခုံကောင်စီတို့ကအစိုးရဝန်ထမ်းတွေနဲ့အလုတမားတမကကိုစလဲတွေရဲ့ဖြန့်ပြေးမှုတွေဟာညီမျှမှန်ကန်မှုမရှိဘူးလို့ရန်ကုန်တိုင်းအလုတမားကိုစလဲဥက္ကဋ္ဌမတ်ဝင်းသိန်ကြီးဆိုကပြောပါတယ်သတင်းစာရှင်းလင်းပွဲမှာထိတ်တန်းမြန်မာ North Shore Yes One East Group အစားရှိတဲ့အထည်ချုပ်ဆက်ယုံတွေနဲ့မင်းတပ်မြန်မာဇာထိုးပန်းထိုးဆက်ယုံတို့ကသက်ဆိုင်ရာအလုပ်သမားတက်မကကိုယ်စားလှယ်တွေတက်ရောက်ခဲ့ပြီးရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်